မင်္ဂလာပါရှင်ရခိုင်ပြည်မောင်တော်မြို့နယ်မှာရှိတဲ့နေချဆောင်တပ်ဖွဲ့ခွဲစခန်းကြီးနှစ်ခုကိုအရခတတော်အေအေကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။ကချင်ပြည်ပန်ဝါမြို့နယ်အတွင်းမှာရှိတဲ့မြေရှားတတုဒူးဖော်ရီလုတ်ကွက်မြေပြူကြပြီးတရုတ်နိုင်ငံသား၄ယောက်နဲ့မြန်မာနိုင်ငံသားအယောက်20ကျော်သေဆုံးခဲ့ပါတယ်။စစ်အာဏာသိမ်းပြီးတဲ့နောက်၃နှစ်ကျော်ကာလအတွင်းကီနီပီယာအခြေအနေတွေကိုဖော်ပြမဲ့ Law and Hope ရုပ်ရှင်စက္ကမိတ်ဆက်ပွဲကိုဇွန်လ၄ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့တနေရာမှာပြုလုပ်ခဲ့ပါတယ်။ရခိုင်ပြည်မှာတော့အာရခတတ်တော်အေအေကမတိမ်ပိုက်ရသေးတဲ့လက်ကျန်မြို့နယ်ရှင်းမြို့နယ်ကတပ်စခန်းအားလုံးကိုတိုက်ခိုက်တွားမယ်လို့ကြေညာပြီးတဲ့နောက်အခုအပတ်ထဲမှာတော့မောင်တော်မြို့နယ်ကနေချားဆောင်တပ်ဖွဲ့ခွဲဌာနချုပ်စခန်းနှစ်ခုကိုတိမ်ပိုက်လိုက်နိုင်ခဲ့ပါတယ်။ပထမတစ်ခုဖြစ်တဲ့အင်းတယ်မှာရှိနေတဲ့နာခခ6ကိုဇွန်လ6ရက်နေ့မှာတိုက်ခိုက်တင်ပိုက်နိုင်ခဲ့ပြီးမြင်းလွတ်မှာရှိနေတဲ့နာခခ9ဌာနချုပ်စခန်းကိုတော့ဇွန်လ9ရက်နေ့မှာတင်ပိုက်ရရှိခဲ့ပါတယ်။ကျန်ရှိနေသေးတဲ့လေးမယ်စခန်းနာခခနဲ့မောရဝတီစခန်းနာခခ4မြို့သူကြီးစခန်းနာခခ5တို့မကြအောင်စစ်ကောင်စီတပ်ဖွဲ့တွေကလေတပ်ရေတပ်တွေအကူအညီနဲ့ခုခံနေကြပြီးတိုက်ပွဲတွေပြင်းထန်နေတယ်လို့တရင်တွေကဆိုပါတယ်။တချိန်ထဲမှာပဲရခိုင်ပြည်တန်တွဲငပလီဖက်မှာလည်းတိုက်ပွဲတွေပြင်းထန်နေတယ်လို့ဒေသခံတွေကပြောပါဗျ။တိကျအတီမပြုတ်နိုင်သေးတဲ့တရင်တွေအရစကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုတွေကြောင့်တန်တွဲမြို့နယ်စင်ခေါင်ရွာမှာအရက်သားတရားကျော်တေဆုံးခဲ့ရတယ်လို့ဆိုထားပါဗျ။မကြတိခင်ကတော့စစ်တွေမြို့နယ်ထဲကဗျမ်းဖြူရွာမှာဘုံကျဲတိုက်ခိုက်မှုကြောင့်လူပေါင်း86ယောက်တေဆုံးခဲ့တယ်လို့အရခတ်တတော်အေအေကထုတ်ပြန်ထားပါဗျ။ကချင်ပြည်ပန်ဝါမြို့နယ်ဇူလန်ရွာအနောက်ဘက်ချမ်းမရှိရဲ့မြေရှားတတုဒူးဖော်ရီလုတ်ကွက်မြေပြိုကျပြီးတရုတ်နိုင်ငံသား၄ယောက်နဲ့မြန်မာနိုင်ငံသားအယောက်20ကျော်တေဆုံးခဲ့ပါတယ်။ဇူလ6ရက်နေ့အထိတေဆုံးသွားတဲ့သူတွေထဲအလောင်း9လောင်းပဲရှာတွေ့သေးတယ်လို့နီးစပ်သူတယောက်ကပြောပါတယ်။ဇူလ4ရက်နေ့ကဖြစ်ခဲ့တဲ့တတုတွင်လုတ်ကွက်မြေပြိုကျမှုထဲမှာအမျိုးသမီးတယောက်လည်းတေဆုံးသွားခဲ့ပါတယ်။ရှာဖွေတွေ့ရှိခဲ့တဲ့အလောင်း9လောင်းထဲကတရုတ်နိုင်ငံသား၄ယောက်ရဲ့အလောင်းတွေကိုတော့ပြန်ပို့လိုက်ပြီလို့ဆိုပါတယ်။ဒီလိုမြေပြိုမှုတွေကမကြာခဏရှိခဲ့ပေမဲ့အခုတစ်ချိန်တေဆုံးမှုပျောက်ဆုံးမှုတွေကအများဆုံးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။တောင်အောက်ထိမြေပြိုကျသွားတဲ့အတွက်အလောင်းတွေကိုဆက်ရှာဖို့အခက်အခဲဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။ကရင်နီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IAC ဖွဲ့စည်းတဲ့တနှစ်တာကာလအတွင်းကရင်နီပြည်ထဲကကလေးသူငယ်ပေါင်း 9,000 ကိုကာကွယ်ဆေးထိုးပေးနိုင်ခဲ့တယ်လို့ IAC ဥက္ကဋ္ဌခူဦးရေကပြောပါတယ်။စမယတင်ပြပေးထားပါတယ် IEC ဖွဲ့စည်းတဲ့တနင်္ပြည်မိဘပြည်သူတွေစီကိုပြောကြားတဲ့မိခွန်းထဲမှာ IEC ဥက္ကဋ္ဌခူဦးရေကအခုလိုထပ်သွင်းပြောကြားခဲ့တာဖြစ်ပါတယ်2023 2024ခုနှစ်တွေအတွင်းမှာကရင်နီပြည်အဝေါ်အဝိုင်းအတွင်းကလေးငယ်ပေါင်း 9,000 ကိုကာကွယ်ဆေးနှစ်ကြိမ်ခွဲပြီးထိုးနှံပေးနိုင်ခဲ့ပါတယ်တို့ထဲမှာကခြေလက်နေပြည်သူတွေအနေနဲ့ကျန်းမာရေးဝန်ဆောင်မှုတွေကိုလက်လမ်းမီစေဖို့အတွက်ဆေးခန်းတွေကိုတိုးချဲ့တာအပြင်နယ်လက်ဆေးကုမှုလုပ်ငန်းတွေကိုလည်းဆောင်ရွက်လျက်ရှိပါတယ်။ကလေးသူငယ်တွေအတွက်ကာကွယ်ဆေးထိုးတာတွေလှုပ်ဆောင်နိုင်ခဲ့တဲ့အပြင်တောင်းနေချီတဲ့လူနာတွေကိုစီကူတာမှုပေးနိုင်ခဲ့တယ်လို့ဆက်ပြောပါတယ်။ဂျမ်းမာရေးကဏ္ဍအနေနဲ့ဂျမ်းမာရေးဌာနကိုဖွဲ့စည်းပြီးကရင်နှစ်ပြည့်တွင်းမှာရှိတဲ့ဂျမ်းမာရေးအစုအဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ပြီးခြေကန်ဂျမ်းမာရေးဝန်ဆောင်မှုအပြင်ကုသရေးနဲ့ကာကွယ်ရေးလုပ်ငန်းတွေကိုဆောင်ရွက်နိုင်ခဲ့ပါတယ်။တနိဒာကလတွင်ကင်းနေပြည်တော်မှာစေကံပေါင်း60ကျော်နဲ့ပြည်သူစေယုံတယုံကိုဖွင့်လှစ်နိုင်ခဲ့ပါတယ်။စေယုံစေခန်းတွေကနေပြည်သူနဲ့ဒေါ်လာရေးရဲဘော်ပေါင်း9000ကျော်ကိုကုသမှုပေးနိုင်ခဲ့ပါတယ်။ဒါအပြင်ထိခိုက်ဒဏ်ရာရရှိသွားတဲ့မတန်ဆွမ်းပြည်သူတွေနဲ့တော်လည်းရဲဘော်တွေအတွက်ခြေတူတက်ဆင်ပေးတာတွေခြေတူတက်စီရေးဆိုင်ရာအလုပ်ယုံနဲ့ဤပညာဆိုင်ရာအတင်းနဲ့ဖွင့်လှစ်မှုတွေအပြင်လစဉ်စားနာရိတ်ခါပတ်ပူးမှုတွေကိုကျန်းမာရေးဌာနကဂျူပတ်အကောင့်ထဲပို့နေတယ်လို့ IEC ဥက္ကဋ္ဌကပြောပါတယ် IEC အနေနဲ့တနေ့တာကာလအတွင်းပြည်내ထဲရှိမြို့နယ်ရှိမြို့နယ်မှာကျန်းမာရေးဝန်ဆောင်မှုတွေအပြင်ပညာရေးတရားဥပဒေစိုးမိုးရေးစတဲ့အုပ်ချုပ်ရေးလုပ်ငန်းတွေနဲ့လူမှုရေးလုပ်ငန်းတွေကိုလည်းလှုပ်ဆောင်နိုင်ခဲ့တယ်လို့ IEC ကဆိုပါတယ်
ကိုရိနီပြည်ရဲ့အုတ်ချုပ်ရေးကိုပြည်နယ်ကြားကလအစီအမံနဲ့အညီလက်တွေ့အကောက်အထည်ဖော်ဖို့ပြည်သူလူထုရဲ့အသက်အိုးအိပ်စည်းစိမ်ဘဝလုံခြုံရေးနဲ့တခြားအခြေခံလိုအမှုတွေကိုပြန်လည်ဖြစ်စီပေးဖို့အားအီးစီကိုဖွဲ့စည်းခဲ့တာဖြစ်ပါတယ် ဒီနေ့အတိုင်ပင်ခံကောင်စီရဲ့လမ်းညွှန်ချက်နဲ့အညီတရားဥပဒေစိုးမိုးရေးနဲ့အတွင်ကူပြောင်းရေးကာလအစီအမံတွေကိုပါစနစ်တကျချမှတ်ဖော်ဆောင်နိုင်ဖို့အတွက်အားအီးစီကိုဖွဲ့စည်းခဲ့တာလို့ဆိုကြပါတယ်။ရှမ်းပေမြောက်ပိုင်းကရှမ်းဘာသာနဲ့ရေးထိုးထားတဲ့ကျေးရွာအဝင်ဆိုင်မှုတွေကိုတအောင်းဘာသာနဲ့အစားထိုးမှုဟာဒေသခံတွေရဲ့သဘောထားမပါဝင်ဘူးလို့ဆိုကြပါတယ်။ ကုခိုင်မြို့နယ်မှာမူရင်းရှမ်းဘာသာနဲ့ရေးထိုးထားတဲ့ရွာဝင်ဆိုင်မှုတွေကိုလည်းတန်းပလောင်ဘာသာနဲ့အစားထိုးဖို့ဖြုတ်ချလိုက်တယ်လို့ဒေသခံတွေကပြောပါတယ်။ဒီလိုလှုပ်ဆောင်ရမှာဒေသခံတွေကိုအသိပေးတာမျိုးမရှိဘဲကျေးရွာအုပ်ချုပ်ရေးမှုတွေကိုပဲအစည်းအဝေးခေါ်ပြီး TNL ကသူတို့သဘောထားအတိုင်းဆုံးဖြတ်ခဲ့တာဖြစ်တယ်လို့ရှမ်းမြို့သားရေးလှုပ်ရှားနေသူတယောက်ကပြောပါတယ်။ ဘာလို့ရှိပြီးတာအဲ့လိုမျိုးပြောင်းတဲ့ဟာကမူလတို့ရဲ့တေကိုတေတာဝင်အုံးမှာကျမတို့ဒီနန်းဆန်လို့မန်တုံလို့အဲ့လိုမျိုးကုတေတာကိုရဲ့အုပ်ချုပ်ရင်ကိုလူမျိုးဝင်အုံးမှာဆိုရင်ကျမတို့ဒီလူကြီးနေထိုင်မှုကိုကျမတို့ဒီကိုလူမျိုးဒီနေထိုင်တဲ့ဒီစာပေကိုတုံးတဲ့လူတုံးဆဲတဲ့လူမျိုးအဲ့လိုမှာများတဲ့တေတာမျိုးဆိုတော့ပြည်ထောင်စုရှိမယ်လို့အတူတူရောင်းလို့နေထိုင်တဲ့ခုကျမတို့ဒ
ုပ်ဆောင်နေတာမျိုးကပြဿနာမရှိပေမဲ့လည်းကချင်ရှမ်းစတဲ့လူမျိုးတွေအများဆုံးနေထိုင်ကြတဲ့ဒေသတွေမှာအခုလိုလှုပ်ဆောင်တဲ့အတွက်လူမျိုးတွေကြားပဋိပက္ခပုံမှုကြီးထွားလာစေတယ်လို့ပြောပါတယ်ကိုခိုင်မြို့နယ်မန်းယူရွာမန်းယူလန်းခွဲကရွာဝင်ဆိုင်မုတ်ကိုမေလာရှင်နေကအုတ်ချုပ်ရည်မှုကိုပဲတိပေးပြီး TNL ကဖြုတ်ချခဲ့တယ်လို့တန်းလူမျိုးရေးတက်ကြွလှုပ်ရှားသူတယောက်ကပြောပါတယ်လက်ရှိ TNL ရဲ့လိုရက်ကဒီမိုကရေစီမဆန်တဲ့အပြင်အတူရှင်တွဲနေထိုင်တဲ့လူမျိုးစုနှစုကြားပဋိပက္ခဖြစ်ပွားဥတည်နေတယ်လို့ဒေသတွင်းတန်းလူမျိုးရေးတက်ကြွလှုပ်ရှားသူကဆက်ပြောပါတယ်အဲ့ဒီအင်္ဂဘက်ကရောဒီတင်ရှမ်းဘက်ကနှိမ့်နိုင်ပြီးမှဘနော့တာကိုကျွန်တော်မယ်ရှမ်းပါလာစားလဲထည့်မယ်ကျွန်တော်တို့တောင်းပါလာစားလဲထည့်မယ်ဆိုတော့ဒီမျိုးဘနော့အခုကကြတော့နိုင်ကြီးအကုန်လုံးဖြူဖက်အကုန်လုံးအတန်းအလန်ကြီးတောင်းစားပြတ်တော့ရောဆိုတော့ရှမ်းကြီးအတွက်လည်းမကောင်းတာကြာလေးဒီမျိုးကြီးပြူခါရီဘနော့ပို့ပြောဖြစ်စီလာဘနော့ဒေသခံတွေအနေနဲ့ရှမ်းစာပေတစ်ဖက်တဲစာပေတစ်ဖက်နဘာသာနဲ့ရေးသားဖော်ပြဖို့တောင်းဆိုထားပေမဲ့လည်းဘိုးရဲ့ခွင့်ပြုမိန့်ကိုစောင့်ဆိုင်ရအောင်မယ်လို့ပြည်ပြည်မှာရှိတဲ့ TNL တာဝန်ရှိသူတွေကပြောဆိုထားပါတယ်။ခုခိုင်ဆိုင်ပုံနဲ့ပတ်သက်ပြီးတော့မှကျွန်မစီအတီးရတာမတီးရသေးဘူးပေါ့နော်။မရှိသေးဘူး။ပမာလည်းတရင်တက်လာတာမတွေ့ရသေးဘူး။အဖေမှာလည်းကုခိုင်မျိုးနဲ့ကာလိုင်ရွာကအလေတန်းကြောင်းဖွင့်ဖို့ကိစ္စကိုဒေသခံကချင်တိုင်းသားတွေနဲ့တန်တက်ဖွဲ့ TNL တို့ကြားအခြေတင်ဖြစ်နေကြတာပါတန်မျိုးသားလူမျိုးရေးတက်မတော် TNL တက်ဖွဲ့ဝင်တွေကဇွန်လ3ရက်နေ့ကကြောင်းဖွင့်တာကိုတားဆီးပိတ်ပင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကာလိုင်ရွာကအဲ့ဒီကြောင်းကို PSLF TNL ပညာရေးဌာနရဲ့ကြောင်းဖြစ်ဖွင့်ဖို့တိုက်တွန်းပြောဆိုထားတယ်လို့ဆိုပါတယ်ကုခိုင်မျိုးကို139စစ်စေရေးကာလအတွင်းဇန်နဝါရီလ10ရက်နေ့ကစတင်ပြီးစစ်ကောင်စီရဲ့ခမာယာ241 242 245နဲ့အမြောက်တက်ရင်249တို့ကိုမြောက်ပိုင်းမဟာမိတ်တွေနဲ့အတူတအန်တက်ဘွက် TNL ကတိုက်ခိုက်သိမ်းယူပြီးထိန်းချုပ်ထားခဲ့ပါတယ်။ကုခိုင်မျိုးကနေရာတချို့မှာတော့ကိုကန်တက်မတော် MNDAA ကချင်လူလဲ့ရေးတက်မတော် KIA တို့ကလည်းတက်ဆွဲထားတာကိုတွေ့ရပြီးရွာဘက်အချမ်းမှာတော့ TNL ကထိန်းချုပ်ထားပါတယ်။အဲ့ဒီနေရာတွေမှာ TNL အနေနဲ့အုတ်ချုပ်ရည်ရန်နာတွေကိုအပြည့်အဝလဲပတ်နေပြီဖြစ်ပါတယ်ဆက်အနာသိမ့်ပြီးတဲ့နောက်၃နှစ်ကျော်ကာလအတွင်း KNB ရအခြေအနေတွေကိုဖော်ပြမဲ့ Loss and Hope ရုပ်ရှင်ဆက်ကမိတ်ဆက်ပွဲကိုဇွန်လ၄ရက်နေ့ကထိုင်းနိုင်ငံချင်းမိုင်မြို့တနင်္လာမှာပြုလုပ်ခဲ့ပါတယ်ဒီအကြောင်းကိုကိုပီတာကတင်ဆက်ပေးထားပါတယ်တရုတ်ရှင်ဇာကာဟာဂရီနီပြည်မှာရှိတဲ့လက်နက်ကိုင်တော်လန်ရေးလုပ်နေတဲ့မြပြင်ကတော်လန်ရေးရဲဘော်တွေရဲ့အခြေအနေတွေနဲ့စစ်ကောင်စီရဲ့ဂရီနီပြည်တူလူထုတွေပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကိုမိမောင်းထိုးပြချင်တာကြောင့်ရိုက်ကူးဖြစ်ခဲ့တာလို့ဒရိုက်တာကပြောပါတယ်။ရဲဘော်တွေကဒီတော်နေပြည်ပြီးတော့ဒီစစ်ရေးတွေးကြုံရရောပြီးတော့ဒီစစ်မြပြင်မှာရဲဘော်တယောက်ရဲ့ခံစားချက်
ဒီနာချီမှုတွေကစပေါ်တော့ဆိုသူရဲ့ခက်ခဲပါတွေရှင်းမလဲစင်ပြပြန်มาအဲ့ဒါတွေကိုကျွန်တော်ကလက်တွေ့ချပြပေးချင်တာပေါ့နော်ဒီနောက်တစ်ခုကကျတော့ဒီစစ်ဆောင်ပြည်သူတွေရဲ့ခက်ခဲပေါ့နော်ပြီးဒီနောက်တစ်ခုဟိုင်လိုက်ကျွန်တော်မိမောင်ထိုးပြတာကတော့ဒီစစ်ကောင်စီရဲ့ရစက်ရုံမှန်မှုရဲ့မတရားအကြောင်းဖက်မှုတွေကစကျွန်တော်ကချပြပေးထားတာပေါ့နော် ဂရင်းနီပီမှာစစ်ကောင်စီကိုလက်နဲ့ကင်တော်လန်နေကြတဲ့သူတွေထဲမှာလူငယ်တွေအများဆုံးပါဝင်တာဖြစ်ပါတယ်။နောင်လာမယ့်အနာဂတ်မျိုးဆက်တွေကိုအာဏာရှင်စနစ်အောက်ကနေလွတ်မြောက်သွားအောင်လူငယ်တွေကသူတို့ရဲ့ဘဝတွေကိုပေးဆက်ပြီးတိုက်ပွဲဝင်နေကြတာကိုလည်းသိစေချင်တယ်လို့ဒီရုပ်ရှင်ဇာတ်ကားရဲ့တရုပ်ဆောင်တွေကပြောပါတယ်။ဒီရုပ်ရှင်ပြတွေ့လိုက်တိုင်းကိုယ့်ရဲ့ကြက်ရှုံတော်ရ
စ်ပေါက်လာမဲ့လူငယ်လေးတွေပေါ့နော်ကျွန်တော်ရဲ့မျိုးဆက်သစ်တွေအတွက်ကိုကျွန်တော်ကဒီဟာကြီးကိုဆက်ပြီးတော့မခံစားခိုင်းစစ်ချင်တော့ဆရာကျွန်တော်တို့လည်းပဲအဆုံးတက်ပြရစီတော့ပေါ့နော်ဒီလောက်ရဲ့ပင်ပန်းတန်ကကျွန်တော်တို့လည်းပဲဆုံးတက်ပြီးတော့နောက်ပြုတ်လာမဲ့ပန်းလေးတွေကအေးအေးချစ်ချင်လေးနဲ့ပွက်ခိုင်းစစ်ချင်လို့ပါဆရာဟုတ်အဓိကတော်လံရေလောက်တယ်ဆိုတာကကိုနိုင်တဲ့ဖက်ပြီးတော့မှကန်သားမျိုးစောကနေတော်လံရတာဖြစ်တယ်အခုလိုမျိုးဒီလိုမျိုးရုပ်ရှင်ပြသပြီးတော့မှကျွန်တော်တို့ဒီအမှုပညာနဲ့တော်လံတယ်ပေါ့နော်အဲ့ဒါကလည်းစစ်ကောက်စီကိုထုံနေနိုင်မယ်ထုံနေကြည့်တခုပဲပေါ့နော်လက်နဲ့ကြိုင်မှတော်လံရေလောက်တာမဟုတ်ဘူးပေါ့နော်ကျွန်တော်တို့အချက်ခုနလားလောက်ယူမှတော်ဒီဇက်ကဟာဂရီနီလူငယ်တွေရဲ့စူးစမ်းမှုရလတ်တခုဖြစ်တယ်လို့ဒီဇက်လန်းကိုကြည့်ချင်းအဖြစ်စစ်အာဏာရှင်ကိုဘာကြောက်ဆက်ပြီးတော်လံကြရမလဲဆိုတာတတိပေးနေတဲ့ရုပ်ရှင်ဇက်ကဖြစ်တယ်လို့လာရောက်ကြည့်ရှုသူတွေကပြောပါတယ်ဘာသာတို့ရဲ့တင်ဆက်မှုအားအရန်ကောင်းတယ်တကယ်ဖြစ်ဖြစ်နေတဲ့အရာကိုတကယ်လက်တွေ့ပုံစံတို့ရဲ့နှလုံးသားထဲရလာတဲ့ character တွေ dialogue တွေတို့ချပြရတဲ့အရာတွေကကျွန်တော်တို့တော့တစ်ခါကျရင်ဆောင်းကျန်းတယ်ပေါ့နော်တို့ရဲ့လှုပ်ဆောင်မှုကကျွန်တော်တို့ကတော့ the best ပါပဲကျွန်တော်တို့ granny နည်းနည်းနဲ့ဒီလိုမျိုးရွှေရှင်ထွက်လာတဲ့အရာကိုကျွန်တော်တို့ပို့ပြီးတော့ support လည်းပေးတယ်လို့ကျွန်တော်တို့ကတော့အရင်ပြောပြအောင်လားအရင်သဘောကျတယ်ကျွန်တော်တို့အဲ့ဒါတွေကကျွန်တော် remind ပြန်လုပ်မယ်ရုပ်ရှင်တွေဒီရုပ်ရှင်တွေဒီဇာလန်တစ်ခုကကျွန်တော်တို့ဘဝမှာဘယ်တော့မှသိမသွားမယ့်ဇာလန်တစ်ခုဖြစ်တယ်လို့ဘယ်တော့မှယူမသွားမယ့်ဇာလန်တစ်ခုလို့ကျွန်တော်တို့ပြောရင်ပုံမှန်လိမ့်မယ်ပေါ့လက်ရှိမှာတော့မလေးရှားနဲ့ဂျပန်မှာဒီရုပ်ရှင်ဇာကားကိုပြသပြီးသွားပြီးဖြစ်ပါတယ်ထိုင်းနိုင်ငံချင်းမိုင်မှာလည်းဇွန်လ9ရက်နေ့ကပြသပြီးသွားပြီးဖြစ်ပါတယ်ဒီရုပ်ရှင်ဇာကားကြောင့် Green Bee ရဲ့အခြေအနေမှန်ကိုနိုင်ငံတကာကိုချပြခွင့်ရတာဖြစ်တယ်လို့ဆိုပါတယ်ဒီရုပ်ရှင်ဇာတ်ကားကိုကြည့်ပြီး Granny Bee ကိုပို့ပြီးကူညီပံ့ပိုးပေးကြဖို့လာရောက်ကြည့်ရှုကြတဲ့သူတွေကပြောဆိုတာတွေရှိတယ်လို့ Director Jumia ကပြောပါတယ်အစစင်းကိုကြည့်ရှုအားပေးနေတဲ့မိဘအပီတူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီအပတ်စစင်းကိုရန်နာခွင့်ပြုပါရှင်